COVID-19 ရောပေါ့ကုလသားရေဟုတ်ကဲ့ဟိုတယ်နဲ့ခီးသွားလုပ်ငန်းဟာတော်တော်လုံးမာရောမြန်မာနိုင်ငံမာရောเนาะတော်တော်ကြီးထိခိုက်သွားခဲ့ပါလေကုလသားရဲ့အမြင်ပေါ့လေဘယ်တော့လောက်များပြန်လည်ထူမယ်လို့မြင်ပါလဲခင်ဗျာကျွန်တော်တို့မှန်းထားတာကတော့2021အောက်တိုဘာမှာ new normal အတိုင်းပုံမှန်ဖြစ်မယ်လို့တော့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကအခုလက်ရှိမှာ election ကာလရှိတာဟုတ် election ကာလရဲ့ December ရဲ့သွားမယ်ဟုတ်ကဲ့အဲ့တော့ election မှာရွေးကောက်တင်မြောက်တယ်ကျွန်တော်ဘက်မှာလည်းကျွန်တော်နိုင်ငံနဲ့ပတ်သက်ပြီးတော့ဟိုအချိန်တော်တော်ကြာကြာကိုယ်နိုင်ငံအရေးအပြောင်းလဲကိုလှုပ်ဆောင်ရမှာကိစ္စတွေကလည်းရှိနေတယ်အဲ့ဒါပြီးတဲ့နဲ့တပြိုင်နက်ဒီဇင်ဘာရောက်သွားမယ်ဒီဇင်ဘာရောက်သွားပြီးတော့တကယ်လို့များကျွန်တော်တို့ကကိုဗစ်ကိုကျော်လွန်ပြီးတော့ဗက်ဆင်းပေါ်လာလို့ဖွင့်တယ်ဆိုလို့ရှိရင် January February မှာကျွန်တော်တို့စပြီးရောင်းလို့ရမယ်ဟုတ်ကဲ့ပါအဲ့လိုရောင်းလို့ရခါကျရင်နှစ်လသုံးလကြာတဲ့အချိန်ကျမှနိုင်ငံသားက booking လုပ်ပြီးတော့သူတို့က plan ချပြီးသွားလိမ့်ရှိတာဟုတ်ကဲ့ပါနှစ်လသုံးလနေတဲ့အချိန်ကျမှသူတို့ပြန်ဝင်လာမယ်ပြန်ဝင်လာမယ်ဆိုကျွန်တော်ကမိုးလင်းရောက်သွားပြီအဲ့တော့ကျွန်တော်တို့ expectation မှန်းထားတာတော့အခုအကိုကြီးနဲ့ကျွန်တော်နဲ့ဒီနေ့ဒီချိန်ကစပြီးတော့စကားပြောတဲ့အချိန်ကနေစရင်တနှစ်ကျော်ကျော်လောက်အထိကျွန်တော်တို့ကဒီအချက်အသေးတည်းမှာအလူးလဲရင်ဆိုင်ရအောင်မယ်လို့ကျွန်တော်ထင်ပါတယ်။ကိုတော်သားတို့ဆိုဟိုတယ်တွေလည်းပိုင်နေခီးသွားလုပ်ငန်းတွေလည်းလုပ်နေတယ်။ဆိုတော့ဒီတနှစ်ကျော်ကျော်ကိုကိုတော်သားတို့ဂျန်နဲ့ပေါ့နော်အလားတူခီးသွားလုပ်ငန်းရှင်တောက်ခံနိုင်ပါမလား။မခံနိုင်ပါဘူးခင်ဗျာ။ဟုတ်ကဲ့။ကျွန်တော်ဆိုရင်ဟိုအနည်းဆုံး 60% လောက်ကျွန်တော်ရဲ့လုပ်ငန်းတွေကနေပါဟိုရပ်ပြစ်ရမယ်သို့မဟုတ်လို့ရှိရင်ဒီ sleep mode နဲ့ကျွန်တော်တို့သွားရမယ်လို့ကျွန်တော်ယူဆထားပါတယ်ဟုတ်ကဲ့နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်ရဲ့ပေါ့လေဥဆောင်မှုတွေပေါ့လေအခုဆိုရင်နိုင်ငံတကာကလည်းကျွန်တော်မြန်မာနိုင်ငံကိုလူ့ဆိုင်ကြည်လာရတယ် COVID-19 နဲ့ပတ်သက်ရင်တော့ထိတ်ချုပ်နိုင်ရယ်ဆိုတာကတော့ဒါအငင်းပွားစရာမရှိတော့ဘူးအဲ့တော့ဒီအချက်ဟာခီးသွားလုပ်ငန်းတွေပြန်ကောင်းလာတဲ့အချိန်မှာအဲကျွန်တော်တို့တွေနဲ့ဒါဟိုပေါ့နော်ခွင့်ရယူပြီးတော့ကျွန်တော်တို့တွေဒီခီးသွားလုပ်ငန်းတွေပိုကောင်းလာအောင် marketing တွေလုပ်လို့ရပါတယ်မလားခင်ဗျကျွန်တော်တို့ရဲ့အကြောက်ဆုံးကအဲ new normal ပါပဲဟုတ်ကဲ့ကျွန်တော်တို့ကဒါလင် sleep mode နဲ့ကျွန်တော်တို့ကအိပ်ပျော်သွားတာဟုတ်ဟုတ်ကဲ့ပါအိပ်ပျော်ပြီးတော့ကျွန်တော်တနေ့ကြော်ကြော်စောင့်အောင်ပါဟုတ်ကဲ့ဒါမဲ့နိုင်ငံတကာမှာရှိတဲ့လူငယ်တွေဟာဒီခီးသွွားလုပ်ငန်းတွေမှာပြန်ဖွင့်တဲ့အချိန်မှာဟုတ်ကဲ့ဘလို့တက်ကနိုလော်ဂျီအသစ်တွေနဲ့ဘလို့ထိုးဖောက်အောင်လဲဆိုတာစဉ်းစားနေကြတယ်ဟုတ်ကဲ့ပါအဲ့တော့အဲ့လိုစဉ်းစားနေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပြန်ဖွင့်တဲ့အချိန်မှာကျွန်တော်တို့တောင် survive ဖြစ်မလားဘာတွေများသူတို့အသစ်တွေနဲ့ဒီကို penetrate လုပ်ပြီးတော့ထိုးဖောက်လာမလဲဆိုတာကျွန်တော်မသိပါဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်တို့ old school ဖြစ်သွားတာဟုတ်ပါဟုတ်ပါတယ် Facebook မှာလည်းတင်ထားတာကျွန်တော်တွေ့လိုက်ပါတယ်နောက်တစ်ခုကဒီ Airbnb ပေါ့နော်အဲကျွန်တော်မှတ်မိလောက်ဆိုရင် Brian Chesky ဟုတ်ကဲ့သူကနေပြီးတော့အရင်ခီးသွားတော့လုပ်ငန်းကိုတော့မင်းတို့မမျော်လင့်နဲ့တော့လုံးဝကိုအဲ့ဒါကြီးကမင်းတို့မေးလိုက်တော့ပုံစံအစ်ဖြစ်သွားမယ်ဆိုဘယ်လိုပုံစံအစ်လဲဆိုတော့မှန်ခဲ့ပဲပေါ့နော်ဟုတ်ပါတယ်ခင်ဗျတဘောအဖြစ်ဆိုရင်ကျွန်တော်ရန်ကုန်ပေါ့ရန်ကုန်နဲ့မိုင်းတရားတနီးယာမှာမိသားစုလိုက်ဟုတ်ကဲ့တဲခိုးပြီးတော့တောတောင်ရေမြေတဘောင်ဝကိုဟုတ်ကဲ့ကြည့်ရှုနိုင်တဲ့အခြေအနေမျိုးရှိတဲ့နေရာတွေကိုယူရတာပုံများတော့ကိုကားနဲ့ကိုသွားဟုတ်ကဲ့ကျွန်တော်တို့ဖြစ်နိုင်တာတခုရှိတယ်ခင်ဗျဟိုလင်းမြောင်ဇင်းလုံးငှားပြီးတော့အကုန်လုံးက COVID-19 ကိုစစ်ဆေးပြီးတော့အဲ့လင်းမြောင်မှာအကုန်လိုက်လာပြီးတော့အဲ့ဒီလင်းမြောင်အလိုက်ဟိုတယ်အလုံးလိုက်ကိုငှားသွားပြီးတော့သူတို့ကြည့်မယ်ရှုမယ်တခြားလူတွေနဲ့အဆက်အဆက်မရှိဘဲနဲ့ဟုတ်ကဲ့ဒီဟာကိုပဲ isolate လုပ်မယ်ဟုတ်ကဲ့ပြီးရင်ဟိုတယ်ကဝန်ထမ်းတွေကိုလည်း COVID စစ်ထားပြီးရင်ဒီတိုင်းလာမယ်ဒါကအကယ်၍မြတ် vaccine မပေါ်ခဲ့ရင်ပေါ့ဟုတ်ကဲ့အဲ့လိုခီးသွားဖြစ်လာနိုင်တယ်ဒုတိယတစ်ချက်ကပကန်းညောင်ဦးလိုဒေသမျိုးမှာရှိတဲ့အိမ်လေးသုံးမဟုတ်ဟုတ်ကဲ့ဟိုဟိုဟိုတယ်မှာဘင်္ဂလိုလေးကိုငှားပြီးတော့2ယောက်3ယောက်ဒီလိုလာကြတဲ့အခြေအနေမျိုးလေးမျိုးဖြစ်သွားနိုင်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဟိုအရင်လိုတွေ့ရလူတွေအကုန်လုံးစုပြီးတော့ကားပေါ်တက်လင်းပေါ်ငှားပြီးတော့လာတဲ့ package tour လို့ခေါ်တာပေါ့နော် group tour စီးတွေကတော့တော်တော်ခက်ခဲမယ်လို့ကျွန်တော်ထင်တယ်ဗျ COVID-19 မှာပေါ့လေဟုတ်ကဲ့နိုင်ငံတော်ဆိုးရွားကလည်းပေါ့လေဒီ CRP ကိုထုတ်ပြန်ခဲ့ပါတယ် CRP နဲ့လည်းကျွန်တော်တို့ကပထမအတုပ်မှာဆိုရင်ချင်းွေပေါ့နော်ကြက်ဘီလီယံ100ထုတ်ချီးခဲ့ပါတယ်ခင်ဗျာနော်အဲ့တော့ဒီဘီလီယံ100ဟာဟိုဒီဟိုတယ်ခီးသွားလုပ်ငန်းရှင်တွေအတွက်အထောက်အကူဖြစ်ပါလားဟိုဘာမှမပေးတာတဲ့ဆိုင်တော့အနည်းနဲ့အနည်းပေါ့လေအထောက်အကူဖြစ်တယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ဒါမဲ့ကျွန်တော်တို့ရဲ့ပြဿနာကဟုတ်ကဲ့ဘီလီယံ100
တရာထုတ်ချီးတယ်ဆိုတော့ဒေါ်လာ1,000ဆယ်ထုတ်ချီးတာပေါ့နော်ဘီလီယံတရာနဲ့ညီများတဲ့ငွေကဒေါ်လာ1,000ဆယ်ဖြစ်ပါတယ်အဲ့အတွက်ကြောင့်မို့လို့ဒေါ်လာ1,000ဆယ်ဆိုတာရန်ကုန်မြို့ကဒီမလီယာတို့စီဒိုနာတို့ဟိုတယ်စောက်တဲ့ပမာဏပဲရှိတာပေါ့ဒါတစ်လုံးချင်းပြောတာပေါ့ဟုတ်ကဲ့ပါအဲ့တော့ဒီဒေါ်လာ1,000ဆယ်ဆိုတာလည်းနောက်တစ်ချက်နဲ့ပြန်တွက်ရင်မြန်မာပြည်လူဦးရေ1,500,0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 00
billion dollar ကိုဒီကယ်ဆယ်ဖို့ဆိုတာတန်း90ဆိုတာအင်မတန်နည်းပါတယ်။ဒါတန်း90ဆိုတာဟိုတယ်ခီးကဏ္ဍကရသွားတဲ့ငွေပမာဏမဟုတ်ပါဘူး။ဟုတ်ကဲ့။အဲ့တော့ကျွန်တော်ထင်တာတော့ဒီဟာကအကျိုးရှိကောင်းရှိမယ်။ဒါပေမဲ့ကျွန်တော်တို့မှန်းဆထားတဲ့လူတွေအားလုံးကိုကယ်ဆယ်နိုင်တဲ့အကျိုးတော့မရှိပါဘူး။ကျွန်တော်တို့ statistic ကတခုအရာဆိုလို့ရှိရင်ကျွန်တော်တို့ရန်ကုန်ဘက်က statistic တခုအရာဆိုဟိုတယ်ခီးရဲ့ကဏ္ဍမှာလူ2000အလုတ်ပြုတ်သွားတယ်လို့ဒါပြောတာပေါ့ကျွန်တော်တို့ကခက်တာကကျွန်တော်တို့နိုင်ငံမှာအလုတ်လက်မဲ့စည်ရင်ပမာဏကောင်းကောင်းမွန်မွန်မရှိတာပြဿနာပေါ့ဒါပေမဲ့ကျွန်တော်ယူဆပါတယ်ကျွန်တော်တို့ထဲကအနည်းဆုံး50ရာခိုင်နှုန်းသော industry ကပုံကူတွေဟာတနည်းနည်းနဲ့တခြားနေရာတွေကိုရောက်သွားလိမ့်မယ်လို့ကျွန်တော်မှန်းဆထားပါတယ်ဟုတ်ကဲ့ပါအဲ့တော့ခုနကပြောသွားတယ်လူ1000လောက်လုံးလိုက်မှဖြစ်သွားတယ်2000ခင်ဗျာ2000လောက်ဖြစ်သွားတယ်ဆိုတော့50ခန့်တုန်းကတော့ပြန်ရနိုင်မယ်ဆိုတော့1000လောက်ပြန်ရမယ်ဆိုတော့ကျန်တဲ့1000အတွက်ကောဘောနော်ဒီတတရတွေကတကယ်တမ်းပြောမယ်ဆိုရင် skill set တွေပဲဆိုတော့ဒီ skill set တွေကိုဘောနော်ဘယ်လိုနေရာတွေမှာများအလုပ်အကိုင်ကိုဖန်တီးပေးနိုင်မလဲဥပမာဖြင့်ခီးသွားလုပ်ငန်းမှာ reservationကျွမ်းကျင်တဲ့ပုံကိုပေါ့ဟုတ်ကဲ့ဒီပုံကိုကအလုတ်ပြုတ်သွားတယ်ဆိုလို့ရှိရင်သူ့အနေနဲ့ကတော့ကွန်ပျူတာကိုင်းတဲ့စရေးတယောက်တော့ပြန်ဖြစ်သွားမှာအင်မတန်မှကိုစိတ်မကောင်းစရာပါလေဒီစားပြောရဲဟုတ်ကဲ့ပါလေအဲကျွန်တော်တို့လည်းတော်တော်ရင်ကျိုးပါတယ်အဖြစ်စေခြင်းဆုံးကတော့ဒီလူတွေကိုတနည်းနည်းနဲ့ကျွန်တော်တို့စီရနေမှာဘသူတွေအလုတ်ပြုတ်သွားတယ်ဆိုတော့ data ကောက်ပြီးတော့အဲ့ဒီဟာလူတွေကို individual ချင်း individual တယောက်ချင်းကိုဟုတ်ကဲ့ပါနိုင်ငံတော်ဘက်ကကယ်လိုက်လုပ်ပေးစေကြမှာသူတို့လမ်းကြောင်းအမှန်ပြန်ရောက်ပါဘူးဟုတ်ကဲ့ပါကျွန်တော်တို့ကလှုပ်ပြုတ်သွားတာတော့မဟုတ်ဘူးကျွန်တော်တို့ကလာတာနဲ့အကယ်၍များကျွန်တော်တို့ industry ကရှိနေမယ်ဆိုလို့ရှိရင်ကျွန်တော်ကအချိန်မီးပြန်ခေါ်မှာပဲဒီလိုဟုတ်ကဲ့ဘာလို့လဲဆိုတော့သူတို့ skill ကျွန်တော်တို့ကောင်းသိတယ်လေဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ကအဲ့ဒီဟာအတွက်ဘယ်လိုလုပ်ရမလဲဆိုနိုင်ငံတော်ဟာနောက်တစ်နှစ်ကျော်မှလာမယ့်ခရီးသွားကိုဟုတ်ကဲ့လောက်လောက်လာလာတခြားနိုင်ငံတွေနဲ့ပြင်ဆင်နိုင်အောင်ဟုတ်ကဲ့ injection ထိုးဖို့လည်းအင်မတန်အရေးကြီးအိန္ဒိယနိုင်ငံ time ဆိုရင်ဟာလာတစ်နှစ်ကိုခရီးသွားကျွန်တော်မပောင်းဆိုရင်တန်း40လောက်လာပါတယ်အခုက0 setting အကုန်ချပလိုက်ပြီချလိုက်ပြီဆိုတော့ကျွန်တော်တို့ကပြန်ပြီးတော့ဟိုကဘယ်လိုပြောဆို October November မှာ2021မှာခီးတော့ပြန်ဖြစ်လာကိုလောက်ထင်ရနေပြီးတော့ပေါ့နော်အဲဘယ်လို plan နေချပြီးတော့ပေါ့နော်ဘာတွေပြင်ဆင်သင့်ပါလဲခင်ဗျပြောရရင်တော့ကျွန်တော်တို့နိုင်ငံကအရင်ကြီး site ထုတ်ဖို့အင်မတန်ဝင်လေးတဲ့နိုင်ငံတွေမှာပါတယ်ဟုတ်ကဲ့ဘန်ကောက်ကိုအားကြတယ်အားကြတယ်ပြောမှာဘန်ကောက်ကတရက်ကိုဒေါ်လာတသန်းလောက်ကြော်ညာအားသုံးပြီးတော့ဟုတ်ကဲ့ဒေါ်လာ365သန်းလောက်ပေါ့တစ်နှစ်ပေါ့ဟုတ်ကဲ့သုံးလို့သူတို့စီကိုတန်း40ဒေါ်လာလူတန်း40လာလေအခုဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့သူတို့လိုလာခြင်းကျွန်တော်တို့ဘက်ကလည်းသုံးရမှာဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့က10သန်းသုံးရင်10သန်းနဲ့ညီမျှတဲ့ကြော်ညာအားရှင်လာမှာပေါ့ဟုတ်ကဲ့ပါကျွန်တော် Facebook မှာရေးတဲ့အခါကျတော့ကျွန်တော်စီမှာနောက်ကပြည်သက်ရှိလာ Okay ကျွန်တော်မှာ site ထုတ်မှုရေးတယ်ဆိုရယ် site ထုတ်မှုတော့ရှိတယ်အကိုကြီးအခု interview တွေပါလေလို့အကိုကြီး site ထုတ်မှုကြောင့်အကိုကြီးဆိုတာပြည်သက်ရောက်လာ Okay အကိုကြီးလဲ cost ကိုခံရတာပါလေကျွန်တော်စီဒီလိုမျိုးပုံစံနဲ့သွားကြတယ်ဆိုလို့ရှိရင် investment တော့ထည့်ရမယ် investment ဒီမှန်ကန်သော investment tourism promotion အတွက်မှန်ကန်သော investment ထည့်မှလာလဲလာနိုင်မယ်ခင်ဗျာအဲ့ဒါနောက်ဆိုရင်မလာပါဘူးခင်ဗျာဟုတ်ကဲ့ပါကမ္ဘာပံကလည်းပေါ့လေဟိုတလောရပဲเนาะအဲ့လိုကျွန်တော်တို့ဒီမှာ economic monitor ဆိုပြီးထုတ်ပြန်လိုက်ပါတယ်ထုတ်ပြန်တဲ့အထဲမှာ1920မှာတော့ကျွန်တော်တို့ရဲ့ GDP ဟာ 0.5 ပဲရှိတော့မယ်လို့ပြောတယ်အဲကျွန်တော်ဝင်တာလေ 0.5 ဆိုလို့ဘာလို့တကဘာလုံးရဲ့ GDP က minus သွားနေတဲ့အချိန်မှာကျွန်တော်တို့က plus 20နေသေးတယ်ဆိုကျွန်တော်ဝင်တာလေပိုးပြီးဝင်တာနေရာကောင်းတာက2021မှာတို့က 7% ကျွန်တော်တို့ GDP တက်မယ်လို့ပြောတယ်အဲကျွန်တော်တို့ကအခုလာမယ့် November မှာရုပ်ကောက်ပွဲလုပ်မယ်နောက်တစ်ခါကျွန်တော်တို့နောက်နှစ်စမ်းမှာအစိုးရတက်လာမယ်။အဲဒီခါကျတော့ဒီကမ္ဘာပံရဲ့ GDP 7% ရဖို့အတွက်ဒီက
အစိုးရအသစ်ဟာနော်ပြဇာမင်းတို့လိုနော်စီဝါရေးလုပ်ငန်းရှင်တယောက်အနေနဲ့ဘယ်လိုအချက်တွေကိုပြုမူမှဒီ 7% ကိုကျွန်တော်တို့မိနိုင်မလဲ